ဒီကြောင်မလို့ကိုတို့ကလည်းကိုတို့ကဒီကြောင်ပဲဥစားပေးပြီးလို့ဖြစ်နေတယ်။ ဒါကတော့လူတိုင်းသိမှာပေါ့နော်အချစ်ဆိုတာစိတ်ကူးရင်နေုံနဲ့အချစ်နေုံနဲ့မပီးဘူးတကယ်ကိုကျင်လဲရဘဝမှာကိုရှင်တန်ရပတ်ဝန်းကျင်မှာတကယ်ဖြစ်သည့်ဖြစ်တတ်တာလုံးတင်လုံးထိုက်တာမိသားစုအတွက်ကိုဘဝအတွက်အရေးကြီးတဲ့ဟာတွေကဒါလိုအပ်တယ်လေအချစ်တစ်ခုနဲ့ပွားတိဆောက်လို့မှမရဘူး ဒါသူအဲကြောက်သွားကြတာပေါ့နော်အော်ဘယ်လိုအဲရေးသားမထားတော့တာပါမထားမဟုတ်ပြောမလဲကြောက်သွားကြတယ်လို့ပေါ့ဝန်လေးတို့ကလည်းခီးခံဖို့လုံးလုံးစိတ်ဟုတ်တယ်သူကတော့ခီးရေးသွားနေရပဲကိုကသူခေါ်ရဲချိန်ရရင်ကားရဲရှိလိုက်အရင်လိုမျိုးအဲဟိုလိုမျိုးဆိုဟိုသူကြတော့ရှိုးပွဲကြမိုးရင်းပတ်ကြတော့နားညီမတို့ကြတော့ရှူတင်ကြတော့မိုးရင်းပတ်ကြတော့ နားလို့မရရလဲရှိရစော့လေတောင်းတောက်ကနောက်ပိုင်းချိတ်ဆက်ပြီးတော့သွားကြမှာပေါ့နော်အခုလက်တလောအာညီမဒီပေးပါပြီပေါ့နော်အဲ့တော့ရိုက်နေရပြီးတော့ဇလန်တွေရိုက်ဖို့ရှိပါတယ်အဲပြီးတော့ကျွန်ညာတွေရိုက်နေပြီးတော့ပိုပြီးတော့ရွေးချယ်ပေါ့ရွေးချယ်ပြီးတော့ရိုက်ဖြစ်တယ်ပေါ့ဇလန်ဇက်တွေကိုသေးချာဖတ်တယ် အစီအစဉ်ညင်းနေဆိုတော့အရန်တက်ပို့ပြီးတော့စီးစစ်လာပါတယ်။ဟုတ်ကဲ့ပါ။ဒါတော့ရွေးချယ်ခါကြီးနေပါတယ်။ဘယ်ကနေအားပေးမှုလေးရှိတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းစိုးရိမ်ချစ်တဲ့ပြည်သူတွေကလည်းဒါအကယ်ဒမီနဲ့ပတ်သက်ပြီးတော့ရတယ်။အဲကိုချစ်တဲ့ပြည်သူတွေအားပေးကြရတဲ့အရန်ဝမ်းသာပါတယ်။ညီမညီမချစ်ပေးကြရတဲ့လည်းငါကျေးဇူးများကြီးတင်ပါတယ်။ညီမလည်းအကောင်းဆုံးကြိုးစားတ